NestJS ကိုကျွန်တော်လေ့လာပြီးတော့ဆိုကျွန်တော်အနေနဲ့ဒီနေ့ NestJS ကို controller ကျွန်တော်လေ့လာကြအောင်ပေါ့ controller ရဲ့အလုပ်လုပ်ပုံကတော့သူစီလာရဲ့ request တွေကို handle လုပ်တာနဲ့ response ပြန်ပေးတာပါ project တစ်ခုမှာကျွန်တော်ကတော့ domain အလိုက် controller စောက်တယ်ပေါ့နော်အဲ့တော့ပြောချင်တာက project တစ်ခုမှာ controller အများကြီးရှိတယ်ပေါ့နော်အဲ့တော့ဘယ် controller ကို land request လုပ်တာလဲဆိုတော့ route တွေနဲ့ကျွန်တော် control လုပ်နေတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ controller နဲ့ route တွေအကြောင်းကျွန်တော်လေ့လာပါOkay, so now the go the comma send then the one was PHP admin noပြောပြမယ်ကြောင်းတော့ကျွန်တော်ဆက်သွားမယ်တချို့ framework မှာဆိုရင်ကျွန်တော်တို့အတွက် route file တည်တံ့ရှိတယ်နော်အဲ့ဒီမှာကျွန်တော် controller ကိုလောက်ဖို့ controller ရဲ့ method ကိုကြောင်းခေါ်ပြီးနော်တုံးတာဟိုမှာနေပြောရင်လာပဲ framework ပေါ့နော်သူ့မှာဆိုလို့ရှိရင်ကျွန်တော် route ဆိုရဆိုတော့အောက်မှာ what.php api.php admin.php စသဖြင့်ဘာညာ .php စသဖြင့်ပေါ့နော် route file လေးစောက်ပြီးတော့ရှိရပါမယ်default အနေနဲ့တော့ route file လေးပါတယ်what.php နဲ့ api.php ပြီးတော့နောက်တော့ကျွန်တော်လည်းမပြီးတော့ sorry ပါအဲ့တော့အဲ့လိုမျိုးပေါ့နော်ရှိရပေါ့အဲ့တော့ဒီ nest မှာကျတော့အဲ့လိုမဟုတ်ဘူးကျွန်တော်အနေနဲ့ဒီroute ကိုကျွန်တော် decorator နဲ့တွဲပြီးတော့ဒီ metadata တွေသုံးပြီးတော့ကျွန်တော် route ကိုစောက်ထားပါမယ်အဲ့လိုမျိုးနော်ပြောရင် NestJS official documentation မှာဆိုလို့ရှိရင်သူကဘယ်လိုပြောထားလဲဆိုတော့ဒီ decorator ကိုလိုအပ်တဲ့ decorator ကို sorry decorator ကိုmetadata နဲ့တွဲသုံးခြင်းအဖြစ်ဒီ Nest ရဲ့ route mapping လုပ်ပြီးရအောင် anyway လုပ်ပြီးလိုက်တယ်လို့ပြောထားတယ်ပြောရင်ဒါ NestJS ဘက်ကလုပ်ပြီးရတဲ့ပုံပဲနော် okay အဲ့တော့ကျွန်တော်စက်ကြည့်ရဆိုရင်ကျွန်တော်အနေနဲ့ project ပေါ့နော်ကျွန်တော်အရင်ရှိ video မှာစောက်ခဲ့တဲ့ project ကိုချက်ပြန်ဖွင့်လိုက်ပါအဲ့ဒီမှာကျွန်တော် app controller လို့ရေးဆိုရဖန်ရှိရဲအဲ့ဒီမှာကျွန်တော်ကြည့်လို့ဆိုရင် app controller ဆိုတဲ့ class ရှိနေ app ကောင်ပုံမှာ controller ဆိုတဲ့ decorator ရှိနေပြီးတော့အောက်မှာ get လို့ဆိုရဲ sorry method ရှိနေပြီးတော့get decorator ဆိုရှိနေနော်အဲ့ဒီနှစ်ခုကပါလိုက်တာလေပေါ့နော်ကျွန်တော်ပြောရရင် controller ဆိုတဲ့ decorator ကကျတော့အောက်မှာရှိတဲ့ class ကိုcontroller အနေနဲ့သတ်မှတ်ပြီးတော့ NestJS ကိုပြောလိုက်တာပါ get ကကျတော့ဒီအောက်မှာရှိတဲ့ method ကို http get request ကိုရဲ့ endpoint နဲ့သတ်မှတ်ပြီးတော့ပြောလိုက်တာပါအဲ့တော့ endpoint ဆိုတဲ့အတိုင်းပဲကျွန်တော်တို့ကဒီ route တစ်ခုဖြစ်သွားပြီလို့ကျွန်တော်ဆိုလို့ရတယ်ပေါ့နော်အဲ့တော့ပြောချင်တာကဗျာအကယ်၍ကျွန်တော်တို့ဒီ get method မပါဘူးဆိုလို့ရှိရင်ကျွန်တော်အနေနဲ့ route တစ်ခုလုံးဝဖြစ်မှာပါ okay အဲ့တော့ကျွန်တော်ဥပမာပြရမယ်ဆိုရင်ကျွန်တော်ဒီမှာဆိုကျွန်တော်ဒီကရန်တာရှိမကြည့်လိုက်ပါအခုဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်အနေနဲ့ route resolver ပဲတွေ့ရတယ် route ဆိုတဲ့စလုံးတစ်လုံးမှမတွေ့ရဘူးအကယ်၍ဒီမှာအရင် video မှာကျွန်တော်ပြခဲ့တဲ့အတိုင်း route ဆိုတဲ့စလုံးပိုင်းနေရမှာ route တွေဖြစ်တယ်လို့ပြရတယ်ဒီ video မှာအဲ့တော့ဒီမှာ get ဆိုတဲ့ decorator မှာပါတယ်လို့ဆိုတော့ route ဖြစ်မှာတော့ပါနော်ကျွန်တော် get ဆိုတဲ့ decorator ကျွန်တော်ထည့်လိုက်ပြီအဲ့တော့ကြည့်လိုက်ပါဒီမှာနောက်မှာ route ဆိုပြီးတော့တခုနဲ့ get ဆိုတဲ့ method နဲ့ slash route တခုရှိတယ်လို့ပြောလာတယ်ပေါ့ okay အဲ့တော့ဒါဆိုလို့ရှိရင် get method ကsorry get decorator http get request တွေကလာတယ်လာဖို့အတွက် endpoint တခုခံနေပေးလိုက်တဲ့သဘောပါ okay အဲ့တော့ကျွန်တော်အနေနဲ့ route ကို route name တခုနဲ့ထားခြင်းတယ်နော်ဟိုမှာဆိုလို့ရှိရင် /get/dot ဘာညာပေါ့နော်စသဖြင့်နဲ့ထားခြင်းတယ်အဲ့ဆိုရင်ကျွန်တော်အနေနဲ့ driver မှာလို့ဆိုတော့ဒီထဲမှာ get ထဲမှာကျွန်တော်အနေနဲ့get ဆိုလို့ရှိရင် get ပေါ့နော်ဒီထည့်ပေးလိုက်ပါအဲ့ဆိုရင်ကျွန်တော်အနေနဲ့ကျွန်တော်ချက်ပြန်ကြည့်လိုက်ဆိုရင်/get ဆိုတဲ့ route တစ်ခုရှာလာပြီနော်အဲ့တော့နောက်တစ်ခုကျွန်တော် route group ပေါ့နော်ကျွန်တော်လာပဲမှာဆို route group လို့သုံးလိုက်တယ်ဒီမှာတော့ route group ဆိုတာထက် resolver အနေနဲ့သုံးတယ် route resolver ဆိုပြီးသုံးတယ်ဒီမှာကျွန်တော်ကြည့်လို့ဥပမာထားပါတော့ animal ဒီ controller မှာကျွန်တော် animal လို့ရိုက်ထည့်လိုက်မယ်ဆိုလို့ရှိရင် sorry animal ဆိုရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒီ animal ဆိုရယ် route resolver တခုရရတယ်အဲဒီ route resolver ဘာလို့လဲဆိုတော့ရှေ့မှာဒီအောက်က jump decorator ရဲ့route ရဲ့ရှေ့မှာပေါ့နော် preface တခုအနေနဲ့လုပ်ပါပါတယ်ပြောချင်တာက preface ဆိုတော့ animal/get ဆိုပြီးဖြစ်သွားပါတယ်နော်အဲ့ကောင်ကျွန်တော်စမ်းကြည့်ရအောင်ဆမ်းမယ်ဆိုရင်ကျွန်တော်အနေနဲ့ request http ကျွန်တော်ရေးရတာဒါတော့ run ရေးခြင်းနဲ့ထားလို့ရတယ်ဒါကိုတော့မှတန်ယူရအောင်နော်ကျွန်တော်လုံးနေချာလေအောင်လို့ပါရှင်းပြရင်ကျွန်တော်က
ဒီကကလေးလိုလိုက်ရင်ဟိုတန်းထွက်သွားအဲ့လိုလုပ်တာguess sorry PNIMA alright okay အားဆိုရင်ကျွန်တော်ဒီမှာပြေးသွားလိုက်ကျွန်တော်ပြေးသွားလိုက်ညောင်းစုတက်လာအဲ့ဒါကျွန်တော်ဒီထဲမှာ service ကိုခေါ်တာပေါ့နော် service ရဲ့ get လို့ပြောတော့ခေါ်တာအဲ့ဘာလို့ညောင်းထွက်လာလဲကျွန်တော်ညောင်းနေကြလို့ okay အဲ့လိုရေကျွန်တော် get method အပြင် get decorator ပြင် post pass delete စသဖြင့် decorator ရှိပြတယ်နော်အဲ့ပြင်ဒီ parameter အနေနဲ့ထည့်တဲ့ဒီrequest ကလာတဲ့ parameter တွေ body တွေကိုလှမ်းယူကြတဲ့body decorator တို့ပြီးတော့ parent decorator တို့စသဖြင့်ရှိသေးတယ်ပေါ့နော်တခြား decorator တွေexpert ကဒီ request နဲ့ response ဆိုရင် method ဒီမှာထည့်ယူရအားလေကျွန်တော်သုံးလိုက်ရတယ် icon ဆိုလို့ရှိရင် type/expert ဆိုရဲဒီ package ကိုကျွန်တော်ပြင်ပြရမယ်ပြင်ပြီးတော့ကျွန်တော်လည်းသုံးရပါတော့ okay အဲ့တော့ပြောချင်တာတော့ဒီကဒီနေ့ route နဲ့ controller ရဲ့ method ကိုပြန်ပြီးတော့ဟောဖြစ်ရအောင်ကျွန်တော်ပြပါတော့ပြီးတော့ controller ရဲ့ဒီလိုလုပ်လို့ဆိုတော့ basically ပေါ့နော်ဒီလိုလုပ်လို့တဲ့ဆိုတော့ကျွန်တော်ရှင်းပြပါပါနောက်ဒီတဲ့ပို့ပြီးတော့ advanced ဖြစ်တဲ့ဟာတွေနော်နောက်ပိုင်းကျဆက်လာပြီးတော့နော်ပို့ရတဲ့ဒါတော့ controller ရဲ့အကြောင်းကျွန်တော်ရှင်းပြပါ basic ပေါ့နော် alright ဒီ video လေးကလောက်ပါပဲ